အိန္ဒိယနိုင်ငံမှာဒယ်လ်တာမျိုးစိတ်ကိုရိုနာဗိုင်းရပ်စ်ပေါ်လာတဲ့အခါရောရဲပေါ်ဆလာရောမပြင်းစင်လာရောကြောင့်ငိုက်မိပါတယ်။အဲဒီကျွတ်အိန္ဒိယဟာတံမိုးကြီးကြီးပေးလိုက်ရပါတယ်။မလေးရှားနဲ့အင်ဒိုနီးရှားမှာလည်းကူးစက်မှုနဲ့သေဆုံးမှုပမာဏမြန်ဆန်နေတဲ့အချိန်ကာလကိုဖြတ်တန်းနေရပါတယ်။ဒါပေမဲ့အစောပိုင်းအကျက်တဲနဲ့အထိတ်တလန့်ဖြစ်ပြီးမှအိန္ဒိယအစိုးရဟာအမှားတွေကိုပြန်ပြင်ဖို့ကြိုးစားပါတယ်။မူဝါဒနဲ့အစီအမံအစ်စ်တွေလုပ်ပြီးကိုဗစ်ပြန့်နှံ့မှုကိုပြန်လည်ထိန်းချုပ်လိုက်ပါတယ်။အင်ဒိုနီးရှား၊မလေးရှားအစိုးရတွေနဲ့လူ့ဖွဲ့စည်းတွေကလည်းမြန်မြန်ဆန်ဆန်လှုပ်ရှားကြပြီးမိမိဘာသာကာကွယ်ရေးအစီအမံတွေစူးစီးပြီးလုပ်ရမယ့်အစီအမံတွေနဲ့ကပ်ဘေးကိုတစည်းတစ်လုံးနဲ့တုံ့ပြန်နေကြပါတယ်။ဖာရက်ဆက်ဖိန်ကောမှုဟာအင်ဒိုနီးရှားရောမလေးရှားရောအတွက်ပါခက်ခဲပါတယ်။ဒါပေမဲ့နိုင်ငံလုံးမှာအစိုးရရောလူမှုဘာတုံ့ပြန်ရင်ဆိုင်မှုအမျိုးမျိုးလုပ်နေကြတာကိုမြင်ရတဲ့အခါကူးစက်နှုံးနဲ့သေဆုံးနှုံးကြဆင်းလာမှာကိုမျှော်လင့်လို့ရပါတယ်။ဒါပေမဲ့လာတို့အခြေအနေမျိုးကတော့မြန်မာပြည်မှာမရှိနေပါဘူး။အစိုးရနဲ့ပြည်သူကြားမှာတိုင်းနာတစ်ခုထိယုံကြည်မှုမရှိပဲကူးစက်ရောဂါကပ်ပေးဖို့တုံ့ပြန်မှုမဖြစ်နိုင်ပါဘူး။အစိုးရဟာဆုံးဖြတ်ချက်ချနိုင်မှုတရင်ချက်လက်အမှန်လိုပါတယ်။ဝါရဖြန့်ချီရေးအတွက်လှုပ်ထားတာတွေပေါ်မှာအခြေခံလို့မရပါဘူး။အစိုးရမှာတိုင်းနာတစ်ခုထိဆွေးနွေးရှိဖို့ယုံကြည်ရသူတို့လူစားခံရဖို့လူတွေပေါ်အမှန်တကယ်တာဝန်ကျေလိုစိတ်ရှိဖို့လိုအပ်ပါတယ်။ယောဂကူးစက်ခံရသူတွေအတွက်ဆေးဘက်ပညာရှင်တွေရဲ့ကြီးမားတဲ့နှိမ့်ညွတ်အထောက်အပံ့မှုတွေလိုအပ်ပါတယ်။လူဖွဲ့စည်းဖို့ညီညီညွတ်ညွတ်နဲ့အပြန်နှံ့ကူညီရအောင်ထုံဆောင်ပေးနိုင်ဖို့လိုအပ်ပါတယ်။အစိုးရမှပတ်စံရှိဖို့လိုသလိုအင်းအင်းဆက်ဆက်ကြီးကြီးမားမားသုံးစွဲနိုင်ဖို့လည်းလိုအပ်ပါတယ်။ဒီမှာဒီမှာတော့အာဏာသိမ်းဖွဲ့ကြောင့်ခုပြောတဲ့အခြေအနေတွေဘာမှမရှိပါဘူး။ပြည်သူတွေပေါ်ချက်ဖက်ရိုင်းဆိုင်နေတဲ့စစ်အာဏာရှင်တွေဖြစ်တာကြောင့်သူတို့ရဲ့လူမှုအတွင်းအခွင့်အာဏာတည်ရှိမှုနဲ့ယုံကြည်ခံရမှုကတုံ့ညပါပဲစစ်ကောင်စီဟာစစ်ပညာရှင်တွေကိုသူတို့ရဲ့အဓိကရန်သူတော်တွေကတူဦးဖြစ်သတ်မှတ်ခဲ့ပါတယ်နိုင်ငံရေးအသွေးစိမှုနဲ့အပြန်အလှန်ထောက်ကူမှုတွေကိုပြင်းပြင်းထန်ထန်အေးအေးယူနှိပ်ကုပ်ခဲ့ပါတယ်ရှာရှာပပတိုင်းပြည်ရဲ့ငွေတွေကိုရုရှားဘယ်လာရုစ်နဲ့အခြားရောင်းပေးမဲ့ဘသူမဆိုစီကနေလက်နက်နဲ့ထောက်လန်းကြိယာတွေကိုသုံးနေပါတယ်။ဒိုနီရှားမှာတော့စေပညာရှင်တွေကရတဲ့ချက်လက်သိပ္ပံကရတဲ့ချက်လက်မီဒီယာရီစီကရတဲ့ချက်လက်နဲ့လိုအပ်တဲ့မူဝါဒတွေကိုပြောင်းလဲလုပ်ပါတယ်။အထောက်ထားတွေရသိရတာကတရုတ်ကာကွယ်ဆေးစီနိုဗက်ဟာဗီဇာပြောင်းကိုရိုနာဗိုင်းရပ်စ်တွေမထိရောက်ပါဘူး။ဒါကြောင့်အင်ဒိုနီရှားအစိုးရဟာပိုပြီးထိရောက်တဲ့ကာကွယ်ဆေးပြောင်းထုတ်ဖို့အမြန်အပြောင်းလဲလုပ်နေပါတယ်။ရုရှားမှာလည်းကိုဗစ်ကပောက်ကွဲနေပါတယ်။ကျောင်းတစ်ခုကရုရှားကထောက်တဲ့ကာကွယ်ဆေးစပုတနစ်ကထိရောက်မှုအတော်အနည်းလိုပါပဲ။စေထိုးတဲ့သူ့နိုင်ငံသားအရေးအတွက်ကလည်းနည်းပါတယ်။ရုရှားဟာစပုတနစ်ကာကွယ်ဆေးကိုသူ့ပြည်သူတွေကိုကာကွယ်ဖို့ထက်ထဝီနိုင်ငံရေးမှဩဇာပြိုင်မှုဗာရဖြန့်ချီရဲ့လက်နက်နဲ့သာပိုလုပ်ခဲ့တာပါ။ချိန်ထဲမှာမင်းအောင်လှိုင်ဟာအုတ်ချုပ်ရေးတာဝန်ယူနေပါဆိုတဲ့လှည့်စားမှုကိုလုပ်ဖို့တရုတ်စီကကာကွယ်ဆေး၅တန်းနဲ့ရုရှားစီက၂တန်းကိုဝယ်တယ်လို့ကြွားလုံးထုတ်နေပါတယ်။တရုတ်ရောရုရှားရောကသူတို့ရဲ့အထူးအမှုနဲ့ကာကွယ်ဆေးတွေကိုထုတ်ပစ်ချင်နေကြတာပါ။ဝင်မဲ့နိုင်ငံတွေလာတဲ့အချိန်တွေမှာတရုတ်နဲ့ရုရှားအတွက်ဝင်လဲရမယ်။သူတို့ပြည်သူတွေကိုလည်းပိုပြီးထိရောက်တဲ့ဆေးအစားထိုးပေးနိုင်မှာဖြစ်ပါတယ်။ဒီချက်တမှုထူပြီးမင်းအောင်လှိုင်ဟာရုရှားနည်းပညာထောက်ပံ့တဲ့မြန်မာဆေးဝါးလုပ်ငန်းကနေကာကွယ်ဆေးထုတ်မယ်ဆိုတဲ့အယူဆကားကိုပြောလာပါတယ်။စစ်ကောင်စီရဲ့ဝါရဖြန့်မီဒီယာကဒီအယူဆကားကိုကြက်တူရီလိုရွတ်ပြပါတယ်။ plastic ကာရီနောက်ကစက္ကဆဝင်ကြီးတွေကလည်းနာဂန်ယူကျိုးတဲ့အစီကံတွေလိုက်နာတဲ့မူယာမျိုးနဲ့မှတ်စုစာအုပ်တွေထဲမှာကူးရေးနေကြပါတယ်။တေမင်းတမန်ကပ်ဘေးတင်နေချိန်မှာမူသားတွေယူချောင်ချောင်ဝါရဖြန့်စကားတွေနဲ့ပြဿနာကိုဖြေရှင်းလို့မရပါဘူး။ဒီလိုတွေနဲ့ဆိုရင်ဗိုင်းရပ်စ်ဟာတိုင်းပြည်ကိုဘုံဘုံလဲအောင်ဖြစ်စီသွားပါလိမ့်မယ်ဗိုင်းရပ်စ်ရဲ့ဖြစ်စီတွေဟာစစ်တပ်ပါတိုင်းရှိစစ်သားမိသားစုတွေရှိမှရက်သွားမှာမဟုတ်ပါဘူးဒါလူကြီးရဲ့မိသားစုတွေဟာတာမန်ပြည်သူတွေထက်တော့ခဏတော့ပိုပြီးကာကွယ်ရနေပါလိမ့်မယ်ဒါပေမဲ့သူတို့ရဲ့အစိမ်းခံ
အင်္ဂါဟာခြံဝန်းကြီးတွေကိုတစ်ချိန်မှာဗိုင်းရပ်စ်ကကျော်ဝင်လာမှာပါဘူးမှလုံခြုံမှာမဟုတ်ပါဘူးဘယ်သူမှလည်းကာကွယ်ရမှာမဟုတ်ပါဘူးကိုဗစ်ကိုရင်ဆိုင်ဖို့လူဖွဲ့စည်းမှာနိုင်ငံမှာအုပ်ချုပ်မှုမှာရေသွေးလုံးဝကင်းမဲ့နေတဲ့တခုတည်းသောအကြောင်းရင်းကမင်းအောင်လှိုင်ရဲ့ဘေးထုတ်ခတ်ကြီးလာတဲ့အတွက်ချက်မှားယွင်းမှုပါမင်းအောင်လှိုင်ဟာအနားယူရမယ့်အသက်ရောက်လာပါတယ်ဒါပေမဲ့အနားမြူချင်ပါဘူးကိုကိုကိုတိတ်ပြီးကြီးမားခန့်ညာသူဆိုတဲ့အမြင်မှောင်မှမှုအောင်မှာသူကသမရဖြစ်ချင်နေပါတယ်လူတွေကသူ့ကိုသမရဖြစ်မမြင်ချင်ဘူးဆိုတာကိုလက်မခံနိုင်ဘူးဖြစ်နေပါတယ်ဒေါက်ဆန်းစုကြည်ကသူ့ကိုသမရဖြစ်ခန့်အပ်ဖို့အစီအစဉ်မရှိဘူးဆိုတာသိသွားတဲ့အခါမှာသူဟာရှင်းနေတဲ့ရွေးကောက်ပွဲရလဒ်ကိုညှင်းပယ်ပြီးကျမငင်းနဲ့ဆုံဖြတ်ချက်ကိုချလိုက်ပါတယ်ပါလီမန်ကိုဖျက်သိမ်းပြီးတရားဝင်အစိုးရမှုပပအောင်တရားဝင်သမရမရွေးချယ်နိုင်အောင်လုပ်လိုက်ပါတယ်သူ့ကိုသူသမရဖြစ်အောင်လုပ်ဖို့အာဏာသိမ်းပါတယ်သူရဲ့အာဏာယူမှုနဲ့မိသားစုတစ်ခုလုံးရဲ့လောဘကြီးမှုကသူ့ကိုအမြင်ကန်းစေခဲ့ပါတယ်။စစ်တပ်ရဲ့လက်ညှိုးထောင်ကောင်းခြင်းယဉ်ကျေးမှုမှာအထက်လူကြီးကိုတကယ်အချက်လက်အခြေအနေမှန်တွေကိုမပြောဘူးအထက်လူကြီးကြားတာကိုပဲပြောတယ်။အဲ့ဒီအခြေအနေကလည်းသူ့ကိုအမြင်ကန်းစေပါတယ်။မင်းအောင်လှိုင်ဟာ NLD လူကြိုက်နေနေပြီးကြာစင်းနေပြီလို့ထင်ခဲ့ပါတယ်။ဒါပေမဲ့နောက်ကထပ်ပြီးရွေးကောက်ပွဲမှာပြည်လုံးကျွတ်နိုင်တဲ့အခြေအနေမှန်ကိုတော့လက်လူရှုလက်နက်အားကိုနဲ့ကိုလိုချင်တဲ့အခြေအနေဖြစ်အောင်လုပ်ခဲ့ပါတယ်။နေပြီးတော့ခန္ဓာထဲမှာအထီးကျန်နေတဲ့သူကိုသူကလည်းမယုံသူ့ကိုလည်းကြောက်နေတဲ့လူတွေနဲ့ဝိုင်းရံပြီးနေပါတယ်အခြေအနေမှန်ကိုမကြားမသိအတိအမှန်မပြုတ်ဝဲနေခဲ့တာလအတော်ကြာနေခဲ့ပြီဖြစ်ပါတယ်ဆူဆူဝါဝါမှားခဲ့ပြီဆိုတာကိုသူကဝန်ခံမှာမဟုတ်ပါဘူးအကြီးကျယ်တွက်ကိန်းမှားခဲ့ပြီဆိုတာကိုလည်းလက်ခံမှာမဟုတ်ပါဘူးသူလုံနိုင်တဲ့တခုတည်းသောအလုပ်ကအထင်အားမြင်အားစိတ်ကူးစိတ်ယူတွေကိုအတင်းသွတ်သွင်းဖို့ပါပဲအဲ့တူလိုအပ်ရင်အခြေအနေမှန်ကိုနှိပ်ကွအခြေမုံးမှဖြစ်ပါတယ်စစ်တပ်ဟာအရသာပြည်သူတွေပေါ်ဆစ်ဆင်နှဲနေတာချွတ်ချွတ်တက်တက်လက်နက်တက်ထားတဲ့မျိုးပြပြောက်ကြားဖွဲ့တွေကိုတိုက်နေရတဲ့အခြေအနေမှန်တွေအဲ့ဓာတွေကဘာလို့ဆက်ဖြစ်လာမလဲကုဆက်ယောဂပောက်ကွဲပြန့်နှံ့နေပြီးစစ်သားတွေရဲ့မိဘတွေအဖိုးအဖွားတွေကလေးတွေပါမကြမ်းမလုံခြုံတော့တာဟာအခြေအနေမှန်ပါအဲ့ဓာတွေကဘာလို့ဆက်ဖြစ်လာမလဲသူ့ကိုယ်သူကြီးကျယ်ခံရမှုနဲ့ထိုက်တန်နေတယ်လို့ထင်နေတဲ့မင်းအောင်လှိုင်ရဲ့စိတ်ယူအမြင်နောက်ကစစ်တပ်ဟာဆက်လိုက်နေဦးမှာလားစစ်သားတွေဟာလည်းသူတို့မိဘတွေကိုချစ်တယ်လို့ကြုံမျှော်လင့်ပါတယ်စစ်သားတွေကလည်းကလေးတွေကိုချစ်တယ်လို့မျှော်လင့်ပါတယ်မစစ်တပ်ဟာသူ့ကိုယ်သူတိုင်းပြည်ကိုကယ်တင်သူကာဝယ်သူဖြစ်အမြဲဝင်ကြွားလေးရှိပါတယ်မြန်မာပြည်ဟာအခုခါမှာအရှိန်မြင့်လာတဲ့ပြည်တွင်းစစ်သိမ်းတမန်ကိုဗစ်ပေးစီဝါပြိုလဲမှုဆိုတဲ့အဖြစ်အရာသုံးခုရဲ့ထူထောင်မှုကိုထိုးနှက်ခံနေရပါတယ်ဒီစစ်ပေးယောဂပေးစီဝါပြက်မုံတိုင်းတွေကိုရက်တန့်စေမဲ့အရှင်းဆုံးနည်းလမ်းကတော့မင်းအောင်လှိုင်နဲ့သူ့ဘေးကလူတစ်တိုက်ကိုဖယ်ရှားပစ်ဖို့ပါပဲမင်းအောင်လှိုင်မရှိရင်ရက်နှဲငယ်တွေမှာကြမ်းဖက်မှုတွေလည်းရက်တက်မယ်ဖမ်းဆီးခံရသူတွေလည်းလွတ်မြောက်မယ်ဘန်တွေလည်းပတ်နိုင်မယ်ယနေ့ရုပ်နှံသူတွေတိုင်းပြည်ထဲဆက်နေမယ်စီဝါရဲ့လုပ်ငန်းအခြေသေးတွေပြန်လည်လည်ပတ်နိုင်မယ်လမ်းတွေပြန်လည်လုပ်မယ်စေယုံတွေလောက်ပြန်လုံးမယ်သူအကူအညီလိုအပ်နေတဲ့ပြည်သူတွေအတွက်ထောက်ပံ့နေလှိမ့်ဝင်လာမယ်တမ်းပြူကိုကယ်တင်ပေးဖို့ရဲရင်တဲ့စစ်သားတွေကဘယ်သူတွေပါလဲစစ်သားတွေရဲ့ဘိုးဘွားမိဘကလေးတွေပါဝင်ပြည်သူတွေကိုကယ်တင်ပေးမဲ့စစ်သားတွေဟာဘယ်သူတွေပါလဲ